လာမယ့်နိုဝင်ဘာလအတွင်းပြည်내နဲ့တိုင်းဒေသကြီးအားလုံးမှာအမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကျင်းပနိုင်ဖို့အတွက်အစိုးရအဖွဲ့ NCA စာချုပ်လက်မှတ်ရေးထိုးထားတဲ့လက်နက်ကိုင်အဖွဲ့တွေနဲ့လက်မှတ်မထိုးရသေးတဲ့လက်နက်ကိုင်အဖွဲ့တွေနိုင်ငံရေးပါတီတွေဒီကနေ့မှာတတိယနေ့အဖြစ် NRPC ရုံးမှာဆွေးနွေးနေကြပါတယ်။နိုင်ငံတော်လုံခြုံရေးကာကွယ်ရေးနဲ့လုံခြုံရေးဆိုင်ရာပြန်လည်ပေါင်းစည်းခြင်းကိစ္စတွေအရလွှဲရင်ကြံတဲ့ကဏ္ဍတွေအားလုံးကိုပြည်내နဲ့တိုင်းဒေသကြီးအားလုံးမှာဆွေးနွေးမယ်လို့ SND တွဲဖက်အတွင်းမှူးဆိုင်ကျော်ညွန့်ကပြောပါတယ်။ဘာဖြစ်လို့လဲဆိုတော့လုံခြုံရေးပိုင်းဆိုင်ရာကိုအမျိုးသားစင့်တိဆွေးနွေးတယ်ဆိုရင်ကျွန်တော်တို့ကငင်းချမ်းရေးကိုရှေ့ရှုတဲ့နေရာမှာဒီထက်ပိုပြီးတော့ရှုပ်ထွေးတဲ့ဟာတွေဖြစ်လာမယ်ဆိုတဲ့အတွက်ကြောင့်မှအတိတ်ကလုံခြုံရေးကိစ္စကတော့ဖြစ်အပေါ်ဆင့်မှာပဲပြည်တော်စုဆင့်မှာပဲဆွေးနွေးတော့မယ်အမျိုးသားစင့်ကတော့မချတော့ဘူးဆိုတော့အမျိုးသားစင့်မှာဆွေးနွေးနိုင်ခြင်းရှိတာတော့ဖြစ်၈ခုပါလေအဲ၈ခုထဲမှာမှနောက်တစ်ခုအခုစဉ်းစားနေတာတစ်ခုကဒီကိုယ်ပဲယုံကြည်မှုနဲ့တက်ဆိုင်တဲ့ကိစ္စပါလေအဲ့ဒီ agenda ကလည်းအောက်မှာဆွေးနွေးရင်ဒီထက်ပိုရှုပ်ထွေးသွားမှာပေါ့ဒါကကိုယ့်ရဲ့ယုံကြည်မှုကိစ္စပါလေအမျိုးသားစစ်နိုင်ငံရေးကိုလောလောဆယ်ရောက်သွားနိုင်တဲ့ issue ကတော့ပြည်ခုနှစ်ခုပဲရှိပါလိမ့်မယ်အမျိုးသားအစ်စ်နိုင်ငံရေးဆွေးနွေးပွဲတွေတက်ရောက်နိုင်ဖို့ NCA စာချုပ်မှာလက်မှတ်ရေးထိုးရမယ်လို့သတ်မှတ်ထားတဲ့အတွက်လောလောဆယ်လက်မှတ်မထိုးရသေးတဲ့အဖွဲ့တွေအနေနဲ့လက်ရှိအခြေအနေမှာတက်ရောက်ဖို့မဖြစ်နိုင်ဘူးလို့သိရပါတယ် UNFC ကိုစားပြုတက်ရောက်တဲ့ DBN အဖွဲ့ကတော့ NCA လက်မှတ်ထိုးဖို့သူတို့တောင်းဆိုထားတဲ့အချက်၈ချက်ကိုလက်ခံမှဖြစ်မယ်လို့ပြောပါတယ်ဒါကြောင့်တနိုင်ငံလုံးအတိုင်းအတာနဲ့ပထမဆုံးအကြိမ်ကျင်းပမယ့်အမျိုးသားအစ်စ်နိုင်ငံရေးဆွေးနွေးပွဲတွေကို NCA လက်မှတ်မထိုးရသေးတဲ့လက်နက်ကိုင်အဖွဲ့တွေတက်ရောက်ဖို့မရှိဘူးလို့သိရပါတယ် UPDJC အဖွဲ့ဝင် CNF ခေါင်းဆောင်တူဖြစ်တဲ့ဒေါက်တာစလိုင်းလျံမုံစာခေါင်ကတော့NCA လက်မှတ်မထိုးထားတဲ့အဖွဲ့တွေကိုအစိုးရတပ်မတော်ကထိုးစစ်ဆင်တာတွေမလုပ်ဖို့တောင်းဆိုလိုက်ပါတယ်ဒီလိုကျွန်တော်တို့ငင်းချဲဆွေးနွေးနေတဲ့ချိန်မှာဒီလိုတိုက်ပွဲတွေကျွန်တော်တို့တိုင်းရင်းသားဒေသမှာထူးဆီးဆင်ပြီးတော့တိုက်ပွဲတွေဖန်တီးနေတဲ့ဟာတွေကတော့ရက်တန့်ကရက်ပေးဖို့ကျွန်တော်တို့အနေနဲ့မေတ္တာရခန့်ချင်ပါတယ်ဒါကျွန်တော်မီဒီယာတွေကနေတရှင်းဟိုတပီလုံးပြည်သူလူထုတရက်လုံးပြီးတော့နိုင်ငံတော်အစိုးရလွှတ်တော်တပ်မတော်အားလုံးကိုကျွန်တော်မေတ္တာရခန့်ချင်ပဲဖြစ်ပါတယ်ဒီလိုကျွန်တော်တို့ငင်းချမ်းရေးကုလူလာတယ်ဆိုပြီးတော့တို့အနေနဲ့လည်းပဲလူလူလာလာနဲ့21ရာစုပင်လုံးကိုလည်းလာတက်ပါတယ် UNFC ဥက္ကဋ္ဌအမန်လောက်ကူတိုင်းလေးတည့်ရောက်ပြီးတော့မင်ခွင်ပြောပါတယ်ငင်းချမ်းရေးလူလာတဲ့အကြောင်းတို့ပြောပါတယ်ပြီးတော့ခုလည်းပဲကျွန်တော်တို့ဒီလူတိုက်ပွဲတွေဖြစ်နေတဲ့ကြားမှာ DPN ခေါင်းဆောင်တွေဖွဲ့လိုက်လာပြီးတော့ဒီမှာအစည်းအဝေးလာတက်ပါတယ်ဒီလိုအစည်းအဝေးလာတက်တယ်ဆိုတဲ့ဟာကြီးကဘာပြက်လဲဆိုတော့တို့လည်းပဲဒီငင်းချမ်းပြည်စင်မှာပါချင်တယ်ဒီငင်းချမ်းပြည်စင်ကိုကျွန်တော်တို့အားလုံးပူးပေါင်းဆောင်ရွက်မှာပဲအောင်မြင်မယ်အနှစ်ချုပ်စေကြော်ပြီးဖြစ်တဲ့ between ချုပ်ငင်းဖို့အတွက်ကျွန်တော်တို့အားလုံးဝိုင်းပြီးတော့လှုပ်ဖို့လိုအပ်တယ်ဆိုတဲ့ဟာကိုတို့လာပြီးတော့တည်တည်ပြတာပဲဖြစ်ပါတယ် NCA မထိုးရသေးတဲ့အဖွဲ့တွေနဲ့ပြည်တော်စုငင်းချမ်းရေးကော်မရှင်တို့လာမဲ့နိုဝင်ဘာလဆန်းပိုင်းမှာထပ်မံတွေ့ဆုံဖို့ရှိပြီးအပြည့်ရလက်မှတ်ရေးထိုးရေးပါဝင်အမျိုးသားဆက်နိုင်ငံရေးဆွေးနွေးပွဲတွေကိုဘယ်လိုပုံစံနဲ့တက်ရောက်နိုင်မလဲဆိုတဲ့နည်းလမ်းတွေကိုဆွေးနွေးဖို့ရှိပါတယ်နိုင်ငံတော်တိုင်းပြည်ကပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့ UPDJC အဖွဲ့ဝင်တွေလာမယ့်အောက်တိုဘာ28ရက်နေ့မှာနေပြည်တော်မှာတွေ့ဆုံဖို့ရှိပြီးလက်ရှိသဘောတူထားတဲ့အချက်တွေကိုအတည်ပြုဆွေးနွေးမယ်လို့သိရပါတယ်။ပြည်ထောင်စုငင်းချမ်းရေးကော်မရှင်အဖွဲ့ဝင်ဦးလာမောင်ရွှေကအမျိုးသားအစ်စ်နိုင်ငံရေးဆွေးနွေးပွဲတွေကိုတက်ရောက်နိုင်ဖို့ DBN အဖွဲ့နဲ့ဆက်လက်ဆွေးနွေးမယ်လို့ပြောပါတယ်။အခုလည်းကျွန်တော်သဘောတူထားတာတွေကတော့အလုပ်ဖွဲ့ကနေပြီးတော့ code of conduct တွေရှင်းပြမယ် GMC ကတော့ရှင်းပြမယ်လို့ထားတာ။ပြီးရင်တော့ဒီငင်းချမ်းရေးကော်မရှင်နဲ့ဆရာတမျိုးဦးဆောင်တဲ့ဖွဲ့နဲ့ဆရာခူးတယ်တို့လည်းပြန်ဆွေးနွေးဖို့ဆိုတာလည်းချင်းဆိုတာဖြစ်တဲ့အတွက်အဲ့လိုမျိုးကျွန်တော်တို့မကြာခဏဆွေးနွေးတာဟိုကနီလန်းရှာပြီးတော့ဒီ prefect ကကို short ချပြန်နောက်ပိုင်းမှာ yes sign နိုင်မယ်နောက် NC ထိုးနိုင်မယ်အားလုံးဆက်သွားနိုင်မယ်ဆိုတော့အဲ့ဒါတော့ကျွန်တော်တို့ဘက်ကတော့အများကြီးကျွန်တော်တို့ကမျှော်လင့်ထားတယ်လို့ပဲရှင်းပြပါမယ်ဒီနေ့အထိဆွေးနွေးခဲ့တဲ့အချက်တွေရနိုင်ငံရေးမူပေါင်းပြန်လည်သုံးသပ်ခြင်းနဲ့မျိုးသားအစ်စ်နိုင်ငံရေးဆွေးနွေးပွဲတွေဘယ်လိုပုံစံကျင်းပမလဲဆိုတာအားလုံးနှီးပါပြီးစီးပြီလို့လည်းသိရပါတယ်။အမျိုးသားဆက်နိုင်ငံရေးဆွေးနွေးပွဲတွေကိုပြည်내နဲ့တိုင်းဒေသကြီးအားလုံးမှာလူမျိုးစုအလိုက်ဒေသအလိုက်ဆွေးနွေးသွားမှာဖြစ်ပြီးအစိုးရနဲ့တပ်မတော်ကကိုယ်စားလှယ်တွေတရားဝင်နိုင်ငံရေးပါတီအားလုံးအရက်ဖက်လူမှုအဖွဲ့အစည်းတွေအပြည့်ရဲ့လက်မှတ်ထိုးထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေဥဆောင်ကျင်းပမယ်လို့သိရပါတယ်ခင်ဗျာ။